ကျွန်တော်ဒီနေ့ခင်ဗျားတို့အတွက်ယူဆောင်ရတဲ့သတင်းစကားကတော့ဒုတိယတဘိုးခေမှုချင်းနော်ဒီနည်းအားဖြင့်မီးလောင်သောတောင်ကြီးပင်လယ်ထဲသို့ကျခြင်းလို့ခေါင်းစဉ်တိုက်ရင်လည်းရတယ်ဗျဒါကိုကျွန်တော်တို့ဗျာဒိကျန်ခန်းကြီးရှစ်အငယ်ရှစ်ပြီးခဲ့တဲ့တပတ်ကျော်လုံးကကျွန်တော်တို့လေ့လာခဲ့တယ်နော်ပထမတဘိုးခေမှုချင်းအကြောင်းလေ့လာခဲ့ပြီကိုကဒုတိယတဘိုးခေမှုတဲ့အခါမှာဘာဖြစ်မလဲကျွန်တော်တို့နဲ့ဘာဆိုင်တယ်လဲကျွန်တော်ဏ္ဍာန်အနေနဲ့ပြောချင်တာဒုတိယတဘိုးခေမှုချင်းဟာကျွန်တော်တို့နဲ့တအားဆိုင်တယ်ချိုးလိုက်မယ်ဆိုလို့ရှိရင်သတ္တမနာကအကြီးအကျယ်ကမ္ဘာလောကကိုလှုပ်ရှားနေတယ်အဲ့ဒီထဲထဲမှာလူအနည်းစုကဘုရားနောက်သေးသေးကြီးလိုက်မယ်လို့ဆုံးဖြတ်ထားသလိုလူအနည်းစုကလည်းဘယ်လိုနည်းနဲ့ဖြစ်ဘုရားနောက်မလိုက်ဘူးလို့ဆုံးဖြတ်ချက်ချထားတဲ့လူတစုရှိတယ်သို့တော်လည်းပဲအဲ့ဒီလူနှစ်စုကြားထဲမှာဘယ်ဘက်လဲအမှမသိဖြစ်နေတဲ့လူတစုကလည်းရှိတယ်အဲ့ဒီလူစုကပိုများတယ်ဒီသတင်းစကားလေးကိုကျွန်တော်တို့ပေးတာဒုတိယတဘိုးခေဆိုတော့ကျွန်တော်တို့ကဘယ်ဖွဲ့ထဲမှာဒီနေ့ပါနေလို့ဘာလို့ရမလဲဆိုတာကိုဖေကကျွန်တော်တို့သိတာစေဖို့ရန်အတွက်ဒီသတင်းစကားလေးကိုပေးခြင်းဖြစ်ပါတယ်ကျွန်တော်လည်းဖတ်မယ်ဗျာဒိကျန်ခန်းကြီးရှစ်ငယ်ရှစ်ဒုတိယကောင်းကင်တမန်သည်တဘိုးမှုတ်သောအခါမီးလောင်သောတောင်ကြီးကိုပင်လယ်ထဲသို့ချလိုက်တဲ့ကဲ့သို့ဖြစ်၍ပင်လယ်သုံးစုတစုသည်အသွေးဖြစ်၏ပင်လယ်နှင့်အသက်ရှင်သောသတ္တဝါသုံးစုတစုလည်းသေ၏သင်္ဘောသုံးစုတစုလည်းပြည့်၏ခဏကျွန်တော်တို့ပြောသလိုပေါ့မီးလောင်တယ်တကယ်မီးလောင်တာမဟုတ်ဘူးဒါပုံဆောင်မှုပဲတောင်တကယ်တောင်မဟုတ်ဘူးနော်ပင်လယ်ဆိုလည်းတကယ်ပင်လယ်မဟုတ်ဘူးသုံးစုတစုဆိုလည်း33%မဟုတ်ဘူးနော်ပင်လယ်မှာရှိနေတဲ့သတ္တဝါတွေသုံးစုတစုသေးတယ်ငါးတွေသေးတာပြောတာမဟုတ်ဘူးသင်္ဘောသုံးစုတစုလည်းပြတ်တယ်ပင်လယ်ထဲမှာရှိနေတဲ့သင်္ဘောတွေပြတ်တာပြောတာမဟုတ်ဘူးဒါတွေအကုန်လုံးပုံဆောင်မှုတွေနဲ့ဆိုတော့ဒီပုံဆောင်မှုတွေကိုကျွန်တော်တို့တပြည့်ဖော်လိုက်တဲ့အခါမှာခုနကျွန်တော်ပြောတဲ့လူနည်းစုလေးရတော့ခရစ်တော်လုံးလိုက်မဲ့တည်တည်ကြီးနောက်လူနည်းစုကလေးကလည်းခရစ်တော်တော့မလိုက်ဘူးတည်တည်ကြီးကြားထဲမှာလူတစုရှိတယ်အဲ့ဒီအကြောင်းလေးကိုဒီသတင်းစကားပေါ်ပြထားခြင်းဖြစ်ပါတယ်ဒုတိယတဘိုးခရာမှုတ်ချင်းကိုကျွန်တော်တို့လေ့လာတဲ့အခါမှာဆိုလို့ရှိရင်အပိုင်းနှစ်ပိုင်းတွေ့ရလိမ့်မယ်ဗျနံပါတ်1တပိုင်းကတော့သမပညာရှင်တွေတော်တော်များများထောက်ခံထားတဲ့အပိုင်းပေါ့နော်နိုင်ငံရေးရှုတော့ပြည်စုံခြင်းနောက်တစ်ခုကတော့ဝိညာဉ်ရှုတော့ပြည်စုံခြင်းနှစ်ခုတဘိုးခရာဒုတိယတဘိုးခရာမှာကျွန်တော်တို့တွေ့ရတယ်အဲ့ဒါပထမပိုင်းလေးကြည့်အောင်သမဆရာတော်တော်များများကထောက်ခံထားတာတော့ဗာလဲဆိုတော့ဒုတိယတဘိုးခရာမိုးလိုက်တဲ့အခါမှာတဲ့ပင်လယ်ပြင်မှာဆိုလို့ရှိရင်စီးရေးတွေဖြစ်လာတယ်ပင်လယ်ပြင်မှာစီးရေးတွေဖြစ်လာတယ်အဲ့ဒီအချိန်မှာကိုကျွန်တော်တို့ဒီလူရိုင်းနေပေါ့ဗျာလူနည်းနည်းမရင်ကျေးတဲ့အဖွဲတစ်ဖွဲပေါ့နော်သူတို့ goat လို့ခေါ်တယ် goat ညာဟာဆိုလို့ရှိရင်တဲ့၎င်းတို့ရဲ့ဒီအကြမ်းဖက်လှုပ်ဆောင်မှုတွေကိုတဲ့430ခုနှစ်မှာအဆုံးသတ်လိုက်တဲ့အချိန်မှာပဲနော်ရောမအင်ပါယာတောင်ပဲချမ်းနေပြီးတော့တခြား Vandal ဆိုတဲ့လူမျိုးစုတစုကကျူးကျော်ဝင်လာပြန်တဲ့ရောမပဲအဲ့ဒီအချိန်မှာဆိုလို့ရှိရင်သူတို့ Vandal စီယာဆိုလို့ရှိရင်ပြင်သစ်ပြည်တို့စပိန်နိုင်ငံတို့ကိုကြော်ဖြတ်ပြီးတော့ဂျီဘရော်တာရေလက်ကြားကြီးကိုသူတို့ထိန်းချုပ်ထားတယ်တဲ့အဲ့ဒီကနေပြီးတော့တဲ့အာဖရိကကိုလည်းသူတို့ထိန်းချုပ်ထားတယ်တဲ့ဒီ Vandal စီရောမအင်ပါယာရဲ့ရောက်လာတာဆိုလို့ရှိရင်ဘာနဲ့တူတယ်လဲဆိုတော့တဲ့မီးလောင်နေတဲ့တောင်ကြီးတစ်လုံးပင်လယ်ထဲကိုကျလိုက်တဲ့အတိုင်းပဲတဲ့တခါတဲ့ပင်လယ်တစ်ပြင်လုံးမှာဆိုလို့ရှိရင်မီးတွေတောက်အသွေးတွေနဲ့ဖုံးလွှမ်းနေတာကိုတွေ့ရတယ်တဲ့အဲ့ဒီ Vandal စီယာဆိုလို့ရှိရင်အီတလီကိုခြေစိုက်ပြီးတော့ရေတပ်အင်အားကိုစုဆောင်းတယ်သူတို့ရေတပ်အင်အားနဲ့ပဲပင်လယ်မှာရှိနေတဲ့အရာတွေကိုသူတို့အကြီးအကျယ်ဖျက်ဆီးတယ်နှစ်ပေါင်း600လောက်ရောမရေတပ်ကြီးရဆိုလို့ရှိရင်ရောမအင်ပါယာရေတပ်ကြီးရဆိုလို့နှစ်ပေါင်း600လောက်ပင်လယ်ပြင်ကိုစိုးမိုးထားတယ်တဲ့အခုချိန်မှာတော့AD 430လောက်ရောက်လာတဲ့အချိန်မှာတော့ရောမအင်ပါယာကြီးကိုရောမရေတပ်ကြီးကိုချင်းချောင်းမဲ့အဖွက်ထွက်ပေါ်လာတဲ့ Vandal တွေပဲတဲ့မကြပါဘူးတဲ့နော်မကြပါဘူးရောမရေတပ်သားများရဲ့သွေးတွေနဲ့ပင်လယ်ပြင်မှာတခါတည်းညီမြန်းသွားတယ်တဲ့ရောမရေတပ်အလံဟာဆိုလို့ရှိရင်လည်းသွေးဆုံးနေပြီတဲ့ရောမပိုင်းတဲ့ကျိုးတွေကိုလည်း Vandal ဒီရန်သူတွေကနေပြီးတော့သိမ့်ပိုက်လိုက်ပြီတဲ့စက်တိုက်နှစ်ပေါင်း30လောက်တိုက်လာတဲ့အခါကျတော့တဖြည်းဖြည်းနဲ့အီတလီမြို့ဒီမှာရှိနေတဲ့စိတ်ကားနေမှာတဲ့
vendor များရဲ့တင်မောတွေစိုက်ကလာပြီတဖြည်းဖြည်းနဲ့မြို့တော်ရောမမြို့ကြီးကိုတခါတဲ့ vendor ကျဝိုင်းထားတယ်14လောက်ဝိုင်းပြီးတဲ့အခါကျတော့တဲ့အဲ့ဒီမြို့ထဲမှာရှိနေတဲ့လူတော်တော်များများသိမ့်နဲ့ချီတဲ့လူတွေဟာဆိုလို့ရှိရင်အကြီးအကျယ်အကွက်မြက်ခါရတယ်တိုင်းနိုင်ငံຢာပေါင်းများစွာနေပြီးတော့တဲ့နှစ်ပေါင်း800လောက်အချိန်ယူပြီးတော့အနိုင်ကျသိမ့်ယူထားတဲ့အဖို့ရံပစ္စည်းများကလည်းရန်သူ vendors များရဲ့သင်္ဘောပေါ်ကိုပါသွားကြပြီတဲ့ပြန်ကြည့်လိုက်တဲ့အခါမှာလည်းရောမမြို့တော်ကြီးဟာဆိုလို့ရှိရင်မိဟုံးတောက်ပြီးတော့တဲ့မကြခင်မှာပဲမြေမကောင်းရှိမကောင်းတဲ့ပြပုံဘဝကိုရောက်နေတာကိုတွေ့ရတယ်ဒီဒုတိယတဘုခရာမှုတ်တိုက်တဲ့အခါမှာဖြစ်ပေါ်လာမဲ့ပင်လယ်ထဲမှာအသွေးတွေဖြစ်မယ်ဆိုတဲ့အရာဆိုလို့ရှိရင်ရောမအင်ပါယာရဲ့အဖြစ်ပြက်နဲ့လုံးဝထပ်တူညီတဲ့အတွက်ကြောင့်နော်သမင်းဆရာကြီးအကုန်လုံးကဘယ်လိုယူဆလိုက်လဲဆိုတော့အဲ့ဒီမီးလောင်နေတဲ့ကြလာတဲ့တောင်ကြီးကတခြားမဟုတ်ဘူး vendors ဒီမျိုးတွေကိုကောင်းဆောင်တဲ့ Genseric ဆိုတဲ့ပုဂ္ဂိုလ်ပဲဖြစ်မယ်လို့အဲ့လိုယူဆကြတယ်။နော်ယူဆကြတယ်ကျွန်တော်တို့လည်းအဲ့လိုပဲယူဆခဲ့ကြတယ်အသင်းတော်လည်းအဲ့လိုယူဆခဲ့ကြတယ်သို့တော်လည်းပဲအခုကျွန်တော်ခင်ဗျားတို့ဒီနေ့ပြောချင်တဲ့အရေးကြီးတဲ့အကြောင်းအရာလေးကအခုကျွန်တော်တို့သတင်းကောင်းတွေကြားရတယ်နော်မကြခင်မှာကျွန်တော်တို့ခွဲခွာရင်ခွဲခွာကြရလိမ့်မယ်ခင်ဗျားတို့သတင်းကောင်းလေးဒီ Genseric ရဲ့အောင်မြင်ရောမအင်ပါယာပေါ်မှာအောင်မြင်မှုကိုကျွန်တော်အသားပြီးမပြောချင်ဘူးဒါဖြစ်ကောင်းဖြစ်မယ်ဒါလည်းဒီ prophecy ကိုပြည့်စုံတာဖြစ်ကောင်းဖြစ်ပါလိမ့်မယ်ဆိုကျွန်တော်ပြောချင်တာဒီနေ့ပါလဲဆိုတော့ဒီဒုတိယတဘုခရာမှုတ်လိုက်တဲ့အချိန်မှာဖြစ်ပေါ်လာတဲ့အဖြစ်အပျက်တွေဟာနော် vendors ခေါင်းဆောင် Genseric ရောမအင်ပါယာပေါ်မှာလှုပ်ဆောင်တဲ့အရာတွေ၄နှစ်တော်တော်ကို၄နှစ်အဲ့ဒါလေးကိုကျွန်တော်တို့နည်းနည်းလေးနိုင်ဝက်လောက်အချိန်ယူပြီးတော့နားထောင်အောင်နော်ကြတိကျခန်းကြီးရှင်းငယ်ရှစ်ကိုကျွန်တော်ပြန်ဖတ်အောင်ဒုတိယကောင်းကင်မှာဒီတဘိုးမှုတ်တဲ့အခါမှာမီးလောင်သောတောင်ကြီးကိုပင်လယ်ကိုချလိုက်တဲ့ကဲ့သို့ဖြစ်၍ပင်လယ်သုံးစုတစုသည်အသွေးဖြစ်၏ပင်လယ်သုံးစုတစုအသွေးဖြစ်သွားတယ်ပင်လယ်နဲ့အသက်ရှင်သောတရားသုံးစုတစုသည်တေ၏သင်္ဘောသုံးစုတစုလည်းပြည့်၏ဟာကျွန်တော်ချိုးလိုက်မယ်ကျွန်တော်ရဲ့တရားဟောခြင်းအနှစ်မီးလောင်နေတဲ့တောင်ကြီးဆိုတာကျွန်တော်ပြီးခဲ့တဲ့ပတ်တော်ဟောခဲ့ပြီမီးဒီဟုသောဘုရားသခင်ပြစ်ဒဏ်စီရင်ကိုခံရတဲ့တောင်ဒီဟုသောလူမျိုးစုသို့မဟုတ်လူမျိုးရေးကောင်းဆောင်တူပါပင်လေဒီဟုသောလူအစုအဝေးတွေကိုရောက်ရှိလာတဲ့အချိန်မှာပင်လေသုံးစုတူဒီဟုသောလူနည်းစုဟာဆိုလို့ရှိရင်အသွေးဒီဟုသောညီမြန်းတဲ့အပြစ်ဒီအောက်မှာရောက်သွားတယ်အသွေးဒီဟုသောညီမြန်းတဲ့အပြစ်ဒီအောက်မှာရောက်သွားတယ်တနည်းအားဖြင့်အဲ့ဒီပုဂ္ဂိုလ်တွေဟာသေဝဝင်တဲ့အထူးသဖြင့်ဝိညာဉ်ရေးသေဝဝင်ခြင်းဖြစ်တယ်သင်္ဘောသုံးစုတူလေတဲ့တက်သွားတယ်ဆိုတဲ့နေရာမှာသင်္ဘောသုံးစုတူဟာတဲ့လူယူဖြစ်စည်းခြင်းအတွက်အထောက်အကူပြုနေတဲ့အဖွဲ့အစည်းများနဲ့ကျွန်တော်တို့ယုံကြည်သူများကိုတဲ့ဖောက်ပြန်ပစ္စည်းအောင်ကြိုးစားနေတဲ့ဂျာခံပစ္စည်းတွေကိုဘုရားသခင်ကသုံးစုတူကိုလည်းဖျက်လိမ့်မယ်ဆိုတဲ့အကြောင်းလေးဖြစ်ပါတယ်ချိုးလိုက်တခုချင်းကျွန်တော်တို့ပြန်သွားကြည့်အောင်နော်တဘုခရာခုနှလုံးလို့ပြောတဲ့အခါမှာတဘုကျွန်တော်တို့တဘုခရာခုနှလုံးကျွန်တော်လေ့လာခဲ့ပြီနော်လေ့လာနေတယ်တဘုခရာခုနှလုံးလေ့လာတဲ့အခါမှာပထမ6လုံးကတော့တဲ့နိုင်ငံရေးတို့စစ်ရေးတို့အကြောင်းတွေကိုကြိုတင်သတိပေးတာပဲတဲ့နောက်ဆိုအချိန်ထဲမှာပဲတဲ့နိုင်ငံရေးစစ်ရေးတွေမကဘူးတဲ့ကျွန်တော်တို့လူသားတွေဟာတဲ့နောင်တကြလျက်အပြစ်ကိုယုံမုန်းလျက်ကျွန်တော်တို့ရဲ့အနာဂတ်အတွက်ပြင်ဆင်မှုရသတိပေးခြင်းဖြစ်တယ်တချို့ကတော့ဒီတဘုခရာဆိုတာသတိပေးတာပဲစက်တိုက်တာသတိပေးတာပဲလို့အဲ့လိုယူဆတယ်မဟုတ်ဘူးနော်နှွှဲပြီးတော့ရောမအင်ပါယာကြီးဟာဘုရားကိုတခါလဲမျက်မှောက်မပြုတ်တော့ဘဲနဲ့ကြောခိုင်းတဲ့အချိန်မှာလူရိုင်းတွေကနေဝင်ပြီးတော့မဖြစ်တော့ဘူးလို့ထင်တယ်လူရိုင်းတွေကဝင်ပြီးတော့ဖြစ်စည်းခြင်းကိုခံရရတယ်လို့ပဲကျွန်တော်တို့ခင်ဗျားတို့လည်းဘုရားကိုကြောခိုင်းတဲ့အချိန်မှာကျွန်တော်တို့ဒုက္ခရောက်မယ်ဒါကြောင့်မလို့ကျွန်တော်တို့ကနောင်တရလေးအပြစ်ကိုယုံမိုးလေးရဲ့ပြင်ဆင်မှုများတွေကိုလုပ်ရမယ်ဆိုတဲ့အကြောင်းလေးကိုဒီတနည်းအားဖြင့်အဲ့ဒီတဘိုးခရာပထမတဘိုးခရာ6လုံးစလုံးကကျွန်တော်တို့တုံ့တင်နေခြင်းဖြစ်တယ်တဲ့နံပါတ်9တဘိုးခရာတော့ဘုရားသခင်ဖုံးတော်နဲ့ကြွလာတဲ့အခြေအနေပဲဖြစ်တာဒါဝန်တာစရာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့တကူချင်းနည်းနည်းလေးအချင်းချုပ်ကလေးသွားအောင်နော်မီးလောင်နေနော်မီးဆိုတာပါလေကျွန်တော်တို့ပြီးခဲ့တဲ့ပတ်တော်လေးလာခဲ့ပြီမီးဆိုတာအပြစ်ဒဏ်စီရင်
ဘုရားသခင်ပြစ်ဒဏ်စီရင်ခြင်းတောင်းဆိုတာပါလေထိုးထိုးတော်ဥဆောင်ဆောင်ရတဲ့ဖွဲ့တွေနည်းနည်းထင်ရှားတဲ့လူမျိုးစုတွေဆိုလိုခြင်းဖြစ်တယ်အဲ့တော့ပထမမီးလောင်ကကြည့်အောင်တော်လေရကြခန်းကြီး7အငယ်1က1နဲ့3နောက်ဟေရှယခန်းကြီး40နဲ့အငယ်25တွေမှာဆိုလို့ရှိရင်ကျွန်တော်ဖတ်လိုက်မယ်တစ်ချက်တော်လေရကြခန်းကြီး7အငယ်1နဲ့3တဖန်လူများတို့သည်အလိုတော်မရှိသောညီတန်းချင်းကိုပြုသဖြင့်ထာဝရဘုရားသည်သူတို့စကားကိုကြား၍အမျက်ထွက်တော်မူ၏ဘုရားသခင်အမျက်ထွက်တော့ဘာလို့အဲ့လိုညီတန်းတဲ့လူတို့ဘုရားသခင်ဘယ်လိုပြစ်ဒဏ်စီလိုက်တယ်ရှို့တော်မူသောမိသည်သူတို့တွင်လောင်၍တဲ့တအစွမ်းအနားနဲ့ရှိသောသူအချို့ကိုသိသေးတယ်ဒီနည်းအားဖြင့်ဒီကျမ်းချက်ကိုကြည့်တဲ့အခါမှာဆိုလို့ရှိရင်ဘုရားသခင်အမျက်တော်ထွက်တဲ့အချိန်မှာပြစ်ဒဏ်စီရင်တိုင်းမိရှို့ခြင်းကိုအသုံးပြုတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီရောက်နဲ့ပတ်သက်ပြီးတော့တရားဟောရကြခန်းကြီး30နဲ့အငယ်20နဲ့မှာလဲဒါကျွန်တော်အချင်းချိုးလိုက်တာနော်ပထမပတ်တော့ကျွန်တော်ရှင်းပြပြီးသားတယ်30နဲ့အငယ်20နဲ့မှာဆိုတော့ငါသည်တဲ့အမျက်ထွက်၍မိရှို့တဲ့ပြည့်နဲ့အနည်းဆုံးသောမရဏနိုင်ငံတို့တိုင်လောင်၏မြေကြီးနှင့်မြေကြီးအသီးနှံတို့ကိုကျွမ်းစေ၍တောင်ချေရင်တိုင်အောင်လောင်တောင်လဲလောင်တယ်မြေကြီးလဲလောင်တယ်မြေကြီးဆိုတာလူတာမန်လူတွေကိုပြောတာနော်နောက်တောင်ဆိုတာခုနထိုးတော်ဖြစ်တဲ့လူတွေအကုန်လုံးကိုလောင်တယ်အသိပဲဘုရားသခင်ကိုစန့်ကျင်တဲ့အချိန်မှာဘုရားသခင်ကိုကြောကိုင်းတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်တွေရဲ့ပြစ်ဒဏ်စီရင်မှုခံစားမှုဟာဆိုလို့ရှိရင်မီးနဲ့နှိုက်ထားတော့ကျွန်တော်တို့တွေ့ရပါတယ်ကပောက်ကျန်ခန်းကြီး18နဲ့19မှာကျွန်တော်ကြည့်တဲ့အခါမှာလေနော်သောရနဲ့ဂေါမရာမျိုးအမျိုးဘုရားသခင်မဲ့ကိုရောက်လာဖို့ရန်အတွက်ဘုရားသခင်ကစီးယုံနေသို့တော်လည်းမရတဲ့အခါမှာနောက်ဆုံးသူတို့ပြစ်ဒဏ်စီရင်လိုက်တယ်ဒါလည်းပါလေကောင်းငင်ကကြားတယ်မီးပဲဒါကြောင့်မလို့ဒီမှာမီးလောင်နေတဲ့တောင်ကြီးဆိုတာတနည်းအားဖြင့်ပြစ်ဒဏ်စီရင်ခံတဲ့တောင်ကြီးလို့သိပဲရနော်အဲ့တော့နံပါတ်1နေတဲ့တောင်ကြီးသွားတောင်ဆိုတာပါလေခုနကကျွန်တော်ပြောခဲ့ပြီးအချင်းအပြင်ထိုးထိုးထောင်ထောင်ဥဆောင်နေတဲ့ထူးခြားနေတဲ့လူတယောက်သို့မဟုတ်လူမျိုးစုတူကိုတောင်နဲ့နှိုင်းထားတယ်ဒါနဲ့ပတ်သက်ပြီးတော့ဒီတကြီးလက်အခန်းကြီး35အငယ်3ရယ်9ရယ်10ပြီးကြတဲ့ပတ်တော့ပြောခဲ့ပြီအိုးစီးရတောင်နဲ့စီးရတောင်တိတဖက်နဲ့ငါနေဤတောင်ကြီးရဲ့နာမည်ကိုတခါတည်းခေါ်ပြီးတော့ဘုရားပြောလိုက်တယ်အိုးစီးရတောင်နဲ့တင်းတစ်ဖက်နဲ့ငါနေဤတဲ့တင်းကိုငါတိုက်၍တုတ်တင်ပယ်ရှင်းမိတယ်တောင်ကိုပြောနေတယ်တင်းမြို့တို့ကိုငါဖြစ်စီဖြစ်တင်းဒီလူစိတ်ငြိမ်လျက်ရှိသည်ငါသည်သာဝရဖြစ်ကြောင်းကိုသိရလိမ့်မယ်တင်းဒီတဲ့အပြစ်ကြောင့်ခံရသောအဆုံးနဲ့သူတို့အသက်ကိုဓာတ်နဲ့တတ်တဲ့အာစီးရတောင်ငါတဲ့လူတွေကိုဓာတ်နဲ့တတ်တဲ့အတွက်ကြောင့်အရှင်သာဝရပြန်မိလို့မူဒီကငါအသက်ရှင်နေတဲ့အတိုင်းအသက်တတ်ခြင်းအမှုကိုတင်းနဲ့ငါပြုမယ်ဒီနည်းအားဖြင့်စီးရတောင်ကိုဘုရားသခင်ပြောလိုက်တယ်မင်းဟာအဲ့ဒီအမှုတွေကျူးလွန်ခဲ့တယ်ဒါကြောင့်မလို့မြို့ကိုငါစီးရမယ်လို့ပြောတဲ့ခါမှာစီးရတောင်ဆိုတာပါလေဆိုတာကိုကပောက်ကျန်ခန်းကြီး36အငယ်9ကပောက်ဦးကျန်ခန်းကြီး36အငယ်10ဒီမှာကြည့်တဲ့အခါကျတော့စီးရတောင်ဆိုတာတခြားပြောတာမဟုတ်ပါဘူးတဲ့အေဒိုအမိရှိသောအေဒိုသည်စီးရတောင်ပေါ်မှာနေတယ်စီးရတောင်ပြောတယ်ဆိုအဲ့တောင်ပေါ်မှာနေတဲ့အေဒိုရဲ့အနွယ်တွေဒီနည်းအားဖြင့်အေဒိုရဲ့အနွယ်တွေကိုအေဒိုလို့ခေါ်လိုက်အဲ့ဒီလူတွေကိုပြောတာပါဆိုတော့ဒီနည်းအားဖြင့်တောင်ဆိုတဲ့အခါမှာတကယ်တောင်ကြီးကိုပြောတာမဟုတ်ဘူးဒီမှာဆိုလို့ရှိရင်တော့တောင်ကောင်းတဲ့တောင်လည်းရှိဒီဒါကတော့စီးရတောင်ကတော့ဗာလဲဆိုတော့အေးသောဆိုတာဘုရားကဒါလို့ပါဆိုမလုပ်တဲ့လူသူတို့အမျိုးတွေအနွယ်တွေနေတဲ့အေရုံလူမျိုးတွေနေတဲ့တောင်ကိုဘုရားသခင်ကတောင်နာမယ်ပြောပြီးတော့လူမျိုးတွေကိုဆိုလိုခြင်းဖြစ်ပါတယ်ဒါကြောင့်မလို့ရေသေးကြီးလက်ခန်းကြီး35ငယ်3နဲ့မှာပေါ်ပြတဲ့စီးရတောင်ဆိုတာဒီနည်းအားဖြင့်တကယ်တောင်ကိုပြောတာမဟုတ်ဘူးထိုနည်းတူစွာပဲခုနပြောတဲ့ကျွန်တော်တို့ဗျာဒိကျန်ခန်းကြီးရှင်ငယ်ရှိတဲ့မှာပါတဲ့မိလောတဲ့တောင်ဆိုတယ်တကယ်တောင်ပြောတာမဟုတ်ဘူးဒီလိုဆိုတော့အဲ့ဒီလူကဘယ်လိုလဲကျွန်တော်တို့ရှားမယ်ဗျနော်အဲ့ဒီလူကဘယ်လိုလဲအတင်းတော့ပြောတာကျွန်တော်တို့မပြောဘူးတခြား article စီရေးတာကျွန်တော်တို့မပြောဘူးကျမ်းစာတွေကပြောတာပဲကျွန်တော်တို့ရှားအောင်နော်အဲ့ဒီမိလောင်နေတဲ့တောင်ကြီးကဘယ်လိုလဲမိလောင်နေတယ်ဆိုတာဒီနေ့အပြင်တစ်တန်စီရင်ခံတဲ့တောင်ဆိုတာဘယ်သူ့ကိုပြောတာလဲအဲ့ဒါလေးတောင်ခင်ဗျားတို့အကယ်ကြီးများပါဗျာခင်ဗျားတို့လိလာခြင်းbibleexplained.com ဆိုတော့အများကြီးပဲခုကျွန်တော်ပြောမယ့်ဟာလေးကအဲ့ဒီထဲကနေအပိုင်းလေးတစ်ပိုင်းပဲနော် bibleexplained.com www ရှိရနော် www.bibleexplained.com အဲ့ဒီထဲမှာရှာမယ်ဆိုလို့ရှိရင်အိုးအများကြီးရှင်းထားတယ်ကြံချက်တွေနဲ့ရှင်းထားတယ်အဲ့တော့ကျွန်တော်တို့မီးလောင်နေတဲ့တောင်ကြီးကဘယ်လိုလဲဆိုတော့ကြည့်အောင်အဲ့ဒီမီးလောင်နေတဲ့တောင်ကြီးကိုကျွန်တော်တို့ပြောရင်းနဲ့ကျွန်တော်တို့ဗာတတိယလဲဆိုတော့နှရှင်းတဲ့တောင်ကိုတတိယနော်နှရှင်းတဲ့တောင်ကိုတတိယထွက်မြော်အကြံခန်းကြီး19အငယ်16ကနေ20နော်
ဒီကျန်တဲ့ကလေးဖတ်ကြည့်တဲ့အခါဘာတွေ့ရလဲဆိုတော့သုံးရက်မြောက်သောနေ့နာနဲ့အချိန်တိုင်းတောင်ပေါ်မှာမိုးချုံခြင်းနဲ့တောင်ပေါ်မှာမိုးချုံခြင်းလျှက်တစ်ခြင်းနဲ့တကွမိုးတိမ်တိုက်လွှမ်းမိုး၍ကြီးသောအတန်ဖြင့်တဘိုးမိသဖြင့်တတ်နိုင်ရှိသောသူပေါင်းတို့သည်တုန်လှုပ်ကြ၏တောင်ပေါ်မှာတခါလဲမိုးချုံနေတယ်လျှက်စီပြက်နေတယ်ဒါအပြင်တဘိုးမှုတ်တန်ကြီးလည်းပြင်းပြထန်ထန်ကြီးနေတဲ့အတွက်ကြောင့်လူကြီးတုန်လှုပ်နေတယ်မောရှေသည်လည်းဘုရားသခင်နဲ့တွေ့စေခြင်းကလူများတို့ကိုတက်ထဲကဆောင်ခဲ့တဲ့ဖြစ်သူတို့သည်တောင်ချီရင်၌ရပ်နေကြ၏မောရှေကလည်းဣသရေလလူမျိုးတွေကိုအလွန်ပဒမတခါလဲမိုးတွေခြုံတဲ့ပြက်နေပြီးတော့တဘုတ်ခဲတွေမြင်းနေတဲ့တောင်ကြီးချီရင်မှာသူ့လူတွေကိုခေါ်လာပြီးတော့မတ်တရစေတယ်ထာဝရဘုရားသည်နော်မိဖြင့်လွန်လျက်တိနာတောင်ပေါ်သို့ဆင်းသက်တော်မူသောကြောင့်တတောင်လုံးမိကိုထွက်လေအဲ့တောင်နာမည်တိနာတောင်ဘုရားသခင်ဆင်းလာတဲ့အခါမှာတဲ့ခါတဲ့မိဆိုတာတော့မောရှေကအဲ့လိုပဲမြင်တာဟုတ်နော်အဲ့ဒါကြောင့်အဲ့လိုပဲရေးထားတာဖုန်းကိုတင်တောက်ဖုန်းကိုတင်တောက်တခါလဲမိလိုပဲပေါ့နော်ဒါမိနဲ့တူတာပေါ့မိဖြစ်လွန်တယ်လို့ပဲတခါလဲတိနာတောင်ကြီးကအဲ့လိုဖြစ်နေတာကိုသူမြင်တယ်မိကိုသည်လည်းမိဖို့ဤမိကိုကဲ့သို့တက်၍တတော်လုံးကိုပြင်းစွာလှုပ်လေတဘိုးမြည်တန်ဒီကြာမြည်လျက်အတန်တိုး၍ကြီးတော့ခါတဘိုးမြည်တန်တဖြည်းဖြည်းကျဲလာတဲ့အခါမှာတဲ့မောရှေသည်ခေါ်၍မောရှေကဘုရားကိုခေါ်လိုက်တယ်ဘုရားသခင်သူကြောက်လည်းကြောက်လာပြီနဲ့တူတယ်ဘုရားသခင်ဒီစကားသာနဲ့ထူတော်မူ၏ဒါတော့ဘုရားသည်လည်းတိနာတောင်ထိပ်သို့ဆင်းသက်၍မောရှေကိုတောင်ထိပ်ပေါ်သို့တက်ရန်ခေါ်တော်မူလျင်မောရှေသည်တက်လေ၏ကဲမောရှေတက်သွားပြီဘာဖြစ်တယ်အပေါ်မှာထိုအခါတဲ့ဘုရားသခင်မိန့်တော်မူသည်ကအဲ့ဒါထွတ်မြောက်ကျမ်းခန်းကြီး20ငွေတက်ကနေလေးမှာထိုအခါဘုရားသခင်မိန့်တော်မူသောစကားဟုမူကားငါသည်တင့်ကိုကြုံခံရအကရုပြည်မှကဲနုတော်မူကဲ့သောတိဤဘုရားသခင်ထာဝရဘုရားဖြစ်၏ငါမှတပါအခြားသောဘုရားကိုမကိုးကွယ်နှင့်ယုဒ္ဓစနုကိုမကိုးကွယ်နှင့်တောင်မရောက်တဲ့ကမှာမောရှေကိုပြောအဲ့ဒီစကားပဲပြည့်ညတ်တော်10ပါးအကြောင်းပြောလိုက်တယ်ဒါတော့ပြည့်ညတ်တော်10ပါးပထမဒုတိယပြည့်ညတ်ပေါ့ဗျာမောရှေမိတောက်နေတဲ့တနည်းအားဖြင့်ဘုရားသခင်ရဲ့ဖုံးတကူနဲ့တခါလေပြည့်နေတဲ့တောင်ပေါ်မှာရောက်သွားတဲ့အခါမှာမောရှေဘုရားသခင်စီမှာကြားတဲ့အတန်ကဘာလဲဆိုတော့ငါတဲ့မင်းကိုကဲ့လို့ခဲ့တဲ့ဘုရားရှင်တဲ့ငါမှတပါအခြားသောဘုရားမရှိဘူးတဲ့မကိုးကွယ်နဲ့ငါနဲ့တူတဲ့ယုတ်တုစနုကိုလည်းမင်းလုပ်ပြီးတော့မကိုးကွယ်နဲ့လို့အဲ့ဒီအတန်သူကြားတယ်အဲ့ဒီအတန်ကြားတယ်ကဲတော့တမ်ပတ်ကလေးပဲသွားမယ်ဒီရှေကခန်းကြီး14အငယ်7နဲ့73မှာအိုးနည်းနည်းသားမိုးတော့ကျတင်ဒီကောင်းငင်ကကြလေဒီမှာလဲကျဲတလုံးမဲနော်ကောင်းငင်ကကြလာတယ်တဲ့အပြည်ပြည်တို့ကိုနှိမ့်ဆက်တော့တင်ဒီမြေတိုင်အောင်ခုတ်လဲခြင်းကိုခံရလိမ့်ပြီတကားသူကြလာတာအကောင်းမဟုတ်ဘူးဆက်အကောင်းမဟုတ်ဘူးခင်ဗျားတို့ကျွန်တော်တို့မြေကြီးပေါ်မှာနေတဲ့လူတွေကိုဒုက္ခပေးဖို့သူကြလာတာသင်္ကန်းလေးတဲ့အမေဒီနန်းသားမိုးတော့ကျဲလို့ခေါ်တယ်ခုကျွန်တော်တို့ကစာတန်လို့ခေါ်လိုက်တဲ့ပုံကူပေါ့ဗျာသူကဘာပြောလဲဆိုတော့သင်္ကန်းလေးတဲ့ကောင်းငင်မောတို့ငါတက်မြည်တယ်သူ့ရဲ့ intention ကကောင်းငင်မောတက်မယ်တဲ့ဘုရားသခင်ကြီးကျေတို့အပေါ်မှာငါပလင်ကိုချီးမြှောက်ပြီဘုရားသခင်ရဲ့ကောင်းကင်တမန်ကြီးအထက်မှာသူကတော့အမြင့်ဆုံးမှာသူစိုးဆံမယ်ပေါ့ဗျာအတိတ်ပဲမိုးတိမ်မို့သူငါတက်မြည်တယ်မြင့်သောအမြင့်ဆုံးသောဘုရားကဲ့သို့ငါနေမြည်ကိုစိတ်ကြရှိတယ်ဒီမှာဆိုလို့ရှိရင်ကောင်းငင်နေတက်ဆင်းလာတော့တိနာတမောမှာတခါလဲတက်ဆင်းလာတဲ့ဘုရားပြောတာကငါမှတပါအခြားသောဘုရားကိုမကိုးကွယ်နဲ့ယုတ်တုစနုမကိုးကွယ်နဲ့လို့ပြောပြီးတော့ကောင်းငင်ကနေပြီးတော့ဘုရားကိုပုံကံလို့ကြလာတဲ့နန်းနေသားမိုးတော့ကျေကတော့ဗာပြောလဲဆိုတော့အမြင့်ဆုံးသောဘုရားကဲ့သို့ငါပြုမယ်တဲ့ဟိုးကျေဒီပုံမှာကောင်းကင်တမန်ကြီးထက်မှငါနေမယ်လို့သူတို့နှစ်ဦးပေါ့နော်ခွန်အားကြီးနှစ်ဦးရဲ့ပြောဆိုချက်ကတော်တော်ဆန့်ကျင်မှုဖြစ်နေတော့ကျွန်တော်တွေ့ရှိရတယ်ပြီးတော့တောင်ပေါ်မှာငါမှတပါဘုရားအခြားသောဘုရားမရှိလို့ထာဝရဘုရားပြောသလိုပဲခုနကပြောမီးလောင်နေတဲ့တောင်နဲ့တူတဲ့မီးလောင်နေတဲ့တောင်ဆိုတာလားပြစ်ဒဏ်စီခြင်းခံရတဲ့တကယ်လူမျိုးကြီးရဲ့ကောင်းဆောင်ဒီဟုသောစာတမဏဟာဘုရားကဲ့သို့ငါနေမယ်လို့သူပြောခဲ့တယ်ဒီကစဒီမှာစာတမဏနန္ဒသမုတ်တော်တရားဘုရားသခင်ပြစ်ဒဏ်စီခြင်းခံလိုက်ရတဲ့မီးလောင်နေတဲ့တောင်ကြီးလိုပဲပြစ်ဒဏ်စီခြင်းခံတဲ့အခါမှာကျွန်တော်တို့ကဘာဘောကိုရောက်လာတယ်ကျွန်တော်တို့မိဥဖာဥစီကိုရောက်လာတယ်အဲ့ဒီအချိန်မှာခင်ဗျားတို့သတိထားမှာနော်သတိထားမှာရောက်လာတဲ့အချိန်တုန်းကသာတမဏကတခါဘွားနဲ့ပေါ်လာပြီးတော့
嘿，伊话嘿，阿拉路莫夫，都嘛假干这些事，假干，啊，不是这个都懂他的，阿龙对的，没有都懂对的，如果呢，雇佣家比着，阿达呢，伊话我都看没别个，阿达呢，伊话我都没来啥个，从你都做呗，喏，不过米朗里的阶级不同的萨达曼那个，不就那路看面路看嘛，就那路看面路你的。ဒီအပြစ်ကဘာလေးတဲမှာသူရောက်လာတဲ့အခါမှာသူကိုယ်တိုင်ဘာကတည်းပေါ်ပြီးတော့ဟေးမာရန်ဒါအတင်းသူတင်းသားတွေဆိုပြီးတော့ကျွန်တော်တို့အဲ့လိုမပြောဘဲနဲ့သူကဂျားကံပစ္စည်းတစ်ခုနဲ့ကျွန်တော်တို့ကိုဒီနေ့စုံစမ်းနောက်ဆက်လိမ့်မယ်အာရန်နဲ့အေဝါဝငွေနဲ့စုံစမ်းနောက်ဆက်တယ်လို့ကျွန်တော်တို့ရဲ့ဂျားကံပစ္စည်းနဲ့ဂျားကံအဖွဲ့အစည်းတစ်ခုနဲ့စုံစမ်းနောက်ဆက်လိမ့်မယ်ဒီမီးလောင်နေတဲ့ခြေကြီးဟာတမန်ကျမ်းစာကိုလေ့လာတဲ့အခါမှာဆိုလို့ရှိရင်အဲ့ဒါနောက်ပတ်ကျွန်တော်ဟောမယ်ဖျားတခင်ရဲ့ပြည့်ညတ်တော်များကိုပြောင်းဖို့ဖျားတခင်ကိုစန့်ကျင်ဖို့တားရဲကိုအာနာပေးခဲ့တဲ့ပုဂ္ဂိုလ်ဟာသာသမဏပဲဖြစ်တယ်။အဲ့ဒီတားရဲကိုသမာကျမ်းစာတော်ပြတ်မှာဘာဘူးလုံးလို့လည်းခေါ်တယ်။ဒီနည်းအားဖြင့်ဘာဘူးလုံးဆိုတဲ့အဖွဲ့အစည်းဟာသာသမဏရဲ့အမိန့်ကိုနာခံတဲ့ဂျာခံပစ္စည်းမီးလောင်နေတဲ့တောင်ကြီးနဲ့တူတဲ့တိတ္တန်စီကြီးခံတဲ့လူမျိုးကြီးရဲ့ခေါင်းဆောင်ဖြစ်တဲ့သာသမဏရဲ့တပည့်အဖွဲ့အစည်းဟာဘာဘူးလုံဖြစ်တယ်ဆိုတော့သမာကျမ်းစာတော်မြတ်ထဲမှာဖော်ပြထားတယ်အဲ့ဒီဘာဘူးလုံအပြင်ခင်ဗျားတို့ကျွန်တော်တို့ဒီနေ့သူကနောက်ဆက်လိမ့်မယ်သူကဒီနေ့ပင်လယ်ပထဲမှာကြာလာပြီလူထဲမှာကြာလာပြီကြာလာတဲ့ခါမှာခုကျွန်တော်တို့သိတာစာတမန်တက်တော့ကျွန်တော်တို့မတွေ့ဘူးသို့တော်ဘာဘူးလုံတော့ကျွန်တော်တို့တွေ့နေတယ်တဲ့ဒါကျွန်တော်ရမ်းပြောတာမဟုတ်ဘူးကျမ်းစာကျမ်းကိုကျမ်းကားရှိဂျေရမိခန်းကြီး51ထဲမှာအစအနေဆုံးဖတ်လိုက်မယ်ဆိုလို့ချင်းအဲ့ဒီကြောင့်ဒါမှကျွန်တော်ကောင်းလို့ပြီးတော့ဖော်ပြယေရမိခန်းကြီး51ငယ်8မှာဘာဘူးလုံမြို့ဒီချက်ချင်းပြိုလဲပြည့်စည်ပြီ25မှာငယ်25မှာ51-25မှာဖြည့်စည်းတတ်သောသဘောရှိ၍မြေကြီးတစ်ပြင်လုံးကိုဖြည့်စည်းတတ်သောတောင်ကြီးအဲ့လေပထမပိုင်းမှာဘာဘူးလုံပြောပြီးတော့ဘာဘူးလုံလို့နောက်ပိုင်းမသုံးဘဲနဲ့ဘာဘူးလုံနေရာမှာတောင်ကြီးလို့သုံးလိုက်တင့်တစ်ဖက်တဲ့ငါနေဤတင့်အပေါ်မှာငါဤလက်ကိုဆန့်လျက်ကြောက်တို့မှတင့်ကိုလှိမ့်ချ၍မီးနဲ့ကျွမ်းလောင်သောတောင်ဖြစ်စေမည်ဘာဘူးလုံကိုတဲ့မီးနဲ့ကျွမ်းလောင်တဲ့တောင်ဖြစ်စေမည်ဒီဘက်ဘာဘူးလုံဆိုတာမီးလောင်တိုက်သွင်းခံရမယ်ဒီနေ့ပြစ်ဒဏ်စီရင်ခံရတဲ့အဖွဲ့အစည်းဖြစ်စေမယ်သူတို့ဖော်ပြထားတယ်အဲ့ဒါဘာဘူးလုံဟာဒီနေ့ဘယ်အဖွဲ့အစည်းလဲဆိုတာအကိနားထောင်ရင်နောက်ပတ်လာခဲ့ပါနော်ဘာဘူးလုံအကြောင်းကျွန်တော်နောက်ပတ်ပြောနောက်ဘာဘူးလုံဟာဘာကြောင့်ဒီအဖွဲ့အစည်းဖြစ်ပါတယ်ဆိုတဲ့ proof ပေါ့နော်ကျွန်တော်တို့နောက်ပတ်မှာတွေ့ရပါမယ်အဲ့တော့အခုလောလောဆယ်ထွေးနားတထားဖို့ကတော့သာသမဏကသူကိုယ်တိုင်ကိုအောင်ပြပြီးတော့ကျွန်တော်တို့မဖြစ်သေးဘူးဒါပေမဲ့ဘာဘူးလုံအဖြစ်ကျွန်တော်တို့ကိုဒီနေ့ဖြစ်စည်းနေတယ်နော်ဆိုတော့နောက်တစ်ခုတော့သူအဲ့ဒီဘာဘူးလုံကြီးတနည်းအားဖြင့်သာသမဏတို့အဖွဲ့ပေါ့ဗျာကြာလာတဲ့နေရာပင်လယ်ဖြစ်တယ်တကယ်ရေမဟုတ်ဘူးအဲ့ဒါဒါရီယာခန်းကြီး7အငယ်1နဲ့15ဒီချာခန်းကြီး50အငယ်20မှာဖတ်ကြည့်တဲ့အခါမှာဆိုရင်ကျွန်တော်ဖတ်ပြလိုက်မယ်အဲ့ဒါပင်လေတို့ဟုတ်လားမြစ်ရေတို့စမ်းကြောင်းတို့ရေနဲ့ပတ်သက်တဲ့အရာတွေပြောမယ်ဆိုလို့ရှိရင်အဲ့လူတွေပဲနော်ဒါရီယာခန်းကြီး7အငယ်1အငယ်15မှာဖလားကုန်းလုံးချီသောကောင်းကင်တမန်9ပါးတို့တွင်တပါးသည်လာပြီးလျင်ငါ့ကိုနှုတ်ဆက်၍လာခဲ့ပါရေပေါ်မှာထိုင်သောပြည်သာကြီး၌စီရင်ခြင်းအမှုကိုငါပြမည်15မှာယခုမြင်၍ပြည်သာထိုင်သောရေကအတိဘာသာစကားကိုပြောသောလူအမျိုးမျိုးအစုစုဖြစ်သည်ဒါကျမ်းသာလေးရှင်းသွားတာပဲနော်အဲ့တော့ရေပင်လေဟာလားမြင့်လို့ပြောတဲ့အခါမှာတကယ်မြည်ပြောတာမဟုတ်ဘူးတကယ်ပင်လေကြီးပြောတာမဟုတ်လူကိုပြောခြင်းဖြစ်တယ်အဲ့တော့ခုနပြောတဲ့မိလောင်နေတဲ့တောင်ကြီးပုံစံတဲ့စာတမဏဟာသူ့အဖွဲ့ဟာဆိုလို့ရှိရင်ရေထဲကိုရောက်လာတယ်ရေတီးလို့တော့ကျွန်တော်တို့လူတော်တွေကိုရောက်လာတယ်လူတော်တွေကဘာဖြစ်လာလဲအသွေးဖြစ်သွားတယ်အသွေးရပါလေခဏကျွန်တော်တို့ရှင်းတယ်ဒီချက်ခန်းကြီးတဲ့ငယ်ဆက်ချက်မှာတင်းဒီတဲ့အပြစ်တင်တို့အပြစ်တည်တယ်ညီသောအဆင်းရှိတော်လဲမိုးပွန်းကဲ့သို့ဖြူမယ်တဲ့အသွေးဆိုတာညီတယ်အဲ့ဒီအသွေးကဘာလို့ပုံဆောင်လဲဆိုအပြစ်ကိုပုံဆောင်တယ်နော်ဂရီပါနီကဲ့သို့ညီတော်လဲသွေးသုံးမွေးကဲ့သို့ဖြစ်လိမ့်မယ်ဆိုပြီးတော့ဒီအသွေးနဲ့အပြစ်နဲ့ညီမြန်းခြင်းနဲ့အပြစ်နဲ့ကိုဒီမှာအတိတ်ပဲဖွင့်ထားတာကျွန်တော်တွေ့ရတယ်ဟေရှာယခန်းကြီး43ငယ်3မှာလည်းဒီကြောင်တွေ့ရတယ်ဆိုတော့ကောင်းငင်နေပြီးနှင်းချခြင်းခံရတဲ့ဒီနည်းအားဖြင့်မီးလောင်ခြင်းခံရတဲ့ပြစ်ဒဏ်စီခြင်းခံရတဲ့သာသမဏဟာသူ့အဖွဲ့နဲ့တစ်ဖွဲ့လုံးကြီးတခါတည်း
ကျွန်တော်တို့ကဘာကိုရောက်လာတဲ့အခါမှာကျွန်တော်တို့ကဘာလူသားတွေဟာအပြစ်နဲ့ပြေဝတဲ့အသက်တာရသွားတယ်ဒီထီအောင်နော်ဒီထီအောင်အတိတ်ပဲကောင်းငင်ကကြလာတဲ့စာတန်ကြောင့်ပင်လယ်တူဟုသောလူသုံးစုသူစုဟာသွေးတူဟုသောညီမြန်းသည့်အပြစ်များနဲ့ပြေဝလဲရှိတယ်ဒါမှမဟုတ်တတိထားတဲ့တစ်ချက်ကပင်လယ်နဲ့အသက်ရှင်သောတော်ဘာသုံးစုတစုတည်တယ်လို့ပြောတယ်သုံးစုတစုဒီနေ့ပြသုံးစုတစုဆိုတာ33.33% ကိုပြောချင်တာမဟုတ်နော်ဒါပုံဆောင်မှုပဲသုံးစုတစုဆိုတာတဝက်တည်းနဲ့တယ်ဒီနေ့အပြင်လူနည်းစုပြောချင်တာလူနည်းစုပြောတယ်လူနည်းစုဟာဝိညာဉ်ရေးရတည်နေတယ်ဒါကျုပ်သမကျမ်းစာရဲ့အနာဂတ်စကားအရဆိုလို့ရှိရင်ကမ္ဘာပေါ်မှာရှိနေတဲ့လူနည်းစုဟာဘလောက်ပဲသွားဟောပြောမရဘူးခရစ်တော်ဘုရားကိုယ်တော်ရဲ့ကောင်းကင်နေဆင်းလာပြီးတော့ပြောတာတော့မရဘူးခင်ဗျားတို့ကျွန်တော်တို့မပြောနဲ့တော့အဲ့လိုတစုရှိတယ်ဒါဗျာဒီကျမ်းထဲမှာကျွန်တော်တို့တွေ့ရတယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဝိညာဉ်ကသေးနေပြီနော်ဘာကြောင့်လဲစာဒမဏေရဲ့နီးအမျိုးမျိုးနဲ့ဖြစ်ခြင်းမှုကြောင့်သူတို့ကခရစ်တော်ဆိုတာနားကိုမထောင်ကျင်တော့အဲ့ဒီအဖွက်တစ်ဖွဲ့တော့ရှိနေပြီဒါကြောင့်မလို့ကျွန်တော်တို့သိထားဖို့တစ်ချက်ကပါလဲဆိုတော့ဝိညာဉ်မသိဘူးလို့လေခုကျွန်တော်တို့သိနေတဲ့အထက်မှာကျွန်တော်တို့ခင်ဗျားတို့ပါသလားဒီမှာကြည့်တဲ့အခါကျတော့ရည်စည်ကြီးလာခန်းကြီး78ငယ်4ကနေ6ကျွန်တော်တို့ကြည့်တဲ့အခါမှာဒီသိဆုံးမှုဆိုတာဝိညာဉ်သိဆုံးမှုကိုပြောခြင်းဖြစ်တယ်ဆိုတာကိုဒီမှာကျွန်တော်တို့တစ်ခါတွေ့ရတယ်နော်လူသေးတာပြောတာမဟုတ်ဘူးနော်ဒါပုံဆောင်မှုပဲဝိညာဉ်သေးတာဒီမှာကျွန်တော်ဖတ်မယ်ရည်ကြီးလာခန်းကြီး78ငယ်4ကနေ6ဝိညာဉ်ပေါင်းတို့ကိုငါပိုင်ဤအဖဤဝိညာဉ်ကိုငါပိုင်တဲ့ကဲ့သို့သားဤဝိညာဉ်ကိုလည်းငါပိုင်ဤပြင်မာသောဝိညာဉ်သည်အသက်တရားမည်တဲ့လူမည်စီကားတဲ့နော်နံပါတ်1သဘောဖြောင်း၍တရားသောအမှုဟုတ်မှန်သောအမှုကိုပြုလျင်၎င်းနံပါတ်2တောင်မှာမစားတောင်ကြီးပေါ်မှာမစားဘူးအဲ့တောင်ပေါ်မှာကျွေးတဲ့အရာတွေကိုမစားဣတိလအမျိုးကိုယ်ကတော့ YouTube ကိုမဖူးမမျောနံပါတ်3သူမယားကိုမပြစ်မှာဥဒုရောက်သောမိမကိုမချင်းကနံပါတ်4အဘယ်သူကိုမျှမငင်းဆွဲကျွေးစားပေါင်ထားသောဥစ္စာကိုပြန်၍မပေးရမနေသူ့ဥစ္စာကိုအနိုင်ထက်မယူနံပါတ်5ငမသောသူတို့ကိုကျွေးမွေး၍အဝတ်မရှိသောသူတို့ကိုအဝတ်နဲ့ဖုံးပေးလျင်၎င်းနံပါတ်6အတိုးစား၍ငွေကိုမချေအာရမအမှုကိုလက်မခံလျင်၎င်းအဲ့ဒီ6ခုကိုမလုပ်ဖဲနဲ့တဲ့ငယ်9မှာကြတော့ငါစီရင်ထုံးဘောသည့်အတိုင်းကြည့်၍တစ္ဆာဆောင်ခြင်းကိုပြုလျင်၎င်းထိုသူသည်ဖြောင့်မတ်တော်သူဖြစ်တယ်ဒီမှာဆိုလို့ရှိရင်နော်ဘုရားသခင်ကျွန်တော်တို့ကဘုရားသခင်ရှိမှဘုရားသခင်ပိုင်တဲ့လူတွေပဲသို့တော်လည်းကျွန်တော်တို့ရဲ့ condition ကျွန်တော်တို့ရဲ့ဝိညာဉ်ရဲ့အခြေအနေပေါ်မူတည်တယ်ကျွန်တော်တို့ခင်ဗျားတို့ရဲ့ဆုံးဖြတ်ချက်ပဲကျွန်တော်တို့ကသဘောဖြောင်းမှမယ်တရားတဲ့အမှုပဲလုပ်မလို့ဆုံးဖြတ်ချက်ချမယ်တောင်တူးသောဘာဘူးလုံးကတွေးတာဘူးမစားဘူးနော်ဣတိလမျိုးတွေကိုရင်တော့ကိုယ်ကွယ်တယ်လို့ရုပ်ထုကိုမကိုယ်ကွယ်ဘူးသူမရဘူးမပြစ်မှာဘူးဘုရုကမှမငင်းဆဲဘူးငတ်မတဲ့လူတွေကိုကျွေးမယ်အဝတ်ပေးမယ်အတူမစားဘူးဆိုလို့ရှိရင်တော့လည်းကောင်းတဲ့ဘုရားသခင်ပြောတဲ့အတိုင်းလုပ်မယ်ဆိုရင်တော့လည်းကောင်းတဲ့အကေစင်စစ်အသက်ရှင်လိမ့်မည်တဲ့ဒီကြီးလာခန်းကြီးဆက်ရှင်နေကုန်ကျွန်တော်တို့အသက်ရှင်ရဒါမှမဟုတ်အဲ့ဒီပုဂ္ဂိုလ်တွေဘာကြောင့်သိရတယ်လဲဆိုတော့အဲ့လိုမလုပ်လို့သိတာနော်အဲ့လိုမလုပ်လို့သိကြတယ်သုံးမျိုးတချို့ဟာဆိုလို့ရှိရင်ဘာဘလုံးကကျွေးတယ်လဲစားတယ်ရုပ်တုလည်းကိုးကွယ်တယ်တနည်းအားဖြင့်ဘုရားကိုကြောကိုင်းတယ်ဆင်းရဲသားတွေကိုပြစ်ပယ်တယ်ဒါကြောင့်မလို့သူတို့ဟာဆိုလို့ရှိရင်ဝိညာဉ်မှာတည်သွားခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ကျွန်တော်တို့အခြေအနေကဘယ်လိုလဲကျွန်တော်တို့ပြန်ပြီးတော့သုံးသပ်ဖို့လိုပါတယ်သုံးသပ်ဖြစ်နော်ဒီမှာဆိုလို့ရှိရင်နောက်တစ်ချက်ကအဲ့ဒီပုံကိုယ်တွေကသုံးမျိုးတချို့တော့သိနေပြီတဲ့မရတော့ဘူးတဲ့ဘာကြောင့်လဲဘာဘူးလုံးကကျွေးတယ်လဲစားတယ်တဲ့ဆိုတော့ဘာဘူးလုံးဆိုကျွန်တော်နောက်ပတ်ကြပြောမယ်ဘာဘူးလုံးကကျွေးတယ်လဲသူစားတယ်တဲ့ဒါဘုရားကိုယ်စားတွေလည်းကိုးကွယ်မှုတွေများလာတယ်နောက်တစ်ခုကဆင်းရဲသားတွေကိုလည်းဂရုမစိုက်တော့ဘူးသူတို့ရဲ့အခြေအနေကအဲ့လိုဖြစ်နေတယ်ဆိုတော့ဒီမှာအဲ့ဒီပုံကိုယ်တွေကအဲ့ဒီ condition ကြောင့်တည်သွားတယ်ဗျတည်နေတယ်ဆိုတော့တည်တဲ့အစုကတော့ကျွန်တော်တို့သိသလောက်သုံးစုတစုပါပဲเนาะသုံးစုတစုဆိုလူနည်းစုပဲတည်တယ်အဲ့တော့ဒီသုံးစုတစုကိစ္စနဲ့ပတ်သက်ပြီးတော့ကျမ်းပတ်ကလေးနှစ်ပိုက်လောက်ကျွန်တော်ပြေးလိုက်မယ်ဗျာเนาะသုံးစုတစုကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်မှာနည်းနည်းဝိဝါဒတွေကွဲနေတယ်ဆိုတော့သုံးစုတစုနဲ့ပတ်သက်ပြီးတော့ဇာခရိခန်းကြီး73အငယ်8ကနေကိုဖတ်ကြည့်တဲ့အခါမှာသုံးစုတစုတစ်ဖွဲ့တွေ့ရတယ်ထာဝရဘုရားမိန့်တော်မူသည်ကားတဲ့เนาะဒီလုံးသုံးစုတွင်တဲ့နှစ်စုကိုပယ်ဖြတ်၍အသေးခံရသဖြင့်တစုသာကြံ့ကျွင်းတယ်
ဒါကရိခန်းကြီး73ငယ်8နဲ့9မှာဘုရားသခင်ပြောတယ်တပီလုံးမှာတဲ့သုံးစုနှစ်စုကိုကတော့သွားပြီတဲ့သုံးစုတစ်စုပဲကြံကျွန်းတော့တယ်တဲ့ထိုတစ်စုကိုတဲ့မိလေမှာငါလျှောက်သွားစေမိတဲ့ဒီနေ့ရမယ်စုံစမ်းမှုတွေစစ်ဆေးမှုတွေရှိလာမယ်ငွေကိုချွတ်တဲ့ကဲ့သို့ချွတ်မိတယ်ရွှေကိုစုံစမ်းတဲ့ကဲ့သို့စုံစမ်းမိတယ်အဲ့ဒီတစ်စုကလည်းတင်ပြီးရှင်းနေခံရမယ်တင်ပြီးရှင်းနေခံရမယ်စစ်ဆေးခံရမယ်သူတို့ဒီငါဤနာမကိုပထနာပြု၍ငါနားထောင်မယ်ဒါမလို့အဲ့ဒီလူတွေဘလောက်ပဲဒုက္ခရောက်တဲ့သူတို့ဆူတောင်းတဲ့ခါမှာငါသူတို့ဆူတောင်းအောင်နားညောင်းမယ်တဲ့သူတို့ကိုငါဤလူမျိုးဟုငါခေါ်မည်တဲ့သုံးစုတစ်စုကိုဘုရားသခင်ကသူ့ရဲ့လူမျိုးလို့ခေါ်မယ်တဲ့သူတို့ကလည်းသာဝရဘုရားသည်ငါဤဘုရားသခင်ဖြစ်သည်ဟုဝန်ခံကြတယ်အဲသုံးစုတစ်စုလူနည်းစုပေါ့ဗျာလူနည်းစုကတော့ဘုရားဘက်မှာရက်မယ်သို့တော်သူတို့စွန်းနှောက်ချက်ချင်းအမျိုးမျိုးခါမယ်ဆင်းရဲတာနေခါမယ်ယောဂတာနေခါမယ်လူများတွေသဘောလေးလေးပြောတာတွေခါမယ်မျိုးမျိုးခါမယ်သို့တော်လည်းပဲအဲ့ဒီလူထုတ်ခံရတဲ့ခါမှာဘုရားသခင်ကိုဆူတောင်းတဲ့ခါမှာဘုရားသခင်ကသူတို့ကိုနားထောင်မယ်တဲ့နားညောင်းမယ်တဲ့အဲ့ဒီလူမျိုးတွေအဲ့ဒီလူတွေကငါလူတွေပဲတဲ့သူတို့ကလည်းပြောလိမ့်မယ်တဲ့ငါတို့ဘုရားလို့ပြောလိမ့်မယ်အဲ့ဒီစုသုံးစုစုနော်သုံးစုစုအဲ့ဒါကိုတော့ဗျာဒိတ်ကျန်ခန်းကြီး7နဲ့အငယ်7မှာကြံကျွန်းသောအသင်းတော်လို့ခေါ်တာပေါ့ဗျာနော်နောက်သုံးစုစုကြည့်အောင်သုံးစုနောက်သုံးစုစုဘယ်မှာတွေ့ရလဲဆိုတော့ဗျာဒိတ်ကျန်ခန်းကြီး7နဲ့အငယ်3နဲ့4မှာဒါကတော့ပုံဆောင်မှုလေးအစင်းဤသောငကားကြီးသည်တဲ့သူ၏အမင်းနဲ့ကောင်းငယ်ကျဲသုံးစုစုကိုဆွဲငရေမြည်ကြီးသူချလိုက်စာတမဏကကောင်းငယ်နိုင်ငံတော်ပေါ်မှာစီးယုံလိုက်တာသုံးစုစုရသွားတယ်သုံးစုစုရသွားတယ်မြည်ကြီးပေါ်မှာလည်းသုံးစုစုရတယ်ဆိုတော့အတိတ်ဗျာစာတမဏကလည်းရတဲ့အစုကပြောမှဆိုလို့ရှိရင်စိတ်မပြောပါလားဘူးတဝက်တဲ့နဲတယ်ဒါဖျားတဲ့ကျွေးမှာရက်နေတဲ့လူကလည်းတဝက်တဲ့နဲတယ်သုံးစုစုပဲဆိုတော့သုံးစုစုနဲ့ဒီဘက်ကနဲနဲ့ဒီဘက်ကနဲနဲ့ဂျားထဲမှာလူများစုဟာဘယ်ဘက်လဲအမှမသိဘူးဖြစ်နေတယ်ဒီသတင်းစကားတဘိုးခါဒုတိယတဘိုးခါရဲ့ဥဒေချက်ကဒါပဲဖျားတဲ့ခင်မှာလိုက်မယ်ဆိုတော့သုံးစုစုရှိသလိုသာတမဏဘက်လိုက်သွားတဲ့သုံးစုစုကလည်းရှိတယ်အဲ့ဒီသုံးစုစုနှစ်ခုရဲ့ဂျားထဲမှာတဲ့လူတစုရှိတယ်အဲ့ဒီလူတစုကဘယ်ဘက်လဲမှမသိတော့ဘူးမသိသေးဘူးအဲ့ဒီလူစုအတွက်ဘုရားတခင်ဘက်မှာမရက်တည်တဲ့သားသမီးတွေကဘယ်လိုကြိုးစားမလဲဘယ်လိုလှုပ်ဆောင်မလဲဆိုတော့ကျွန်တော်တို့စီရင်သုံးသပ်ဖို့လိုတယ်အကြံပေးချက်ကလေးကျိုင်းဘက်ကလေးတစ်ပိတ်ပါတယ်ရှင်ယောဟန်ခန်းကြီး3အငယ်18နဲ့18ပါများသောအားဖြင့်ရှင်ယောဟန်3အငယ်16ကိုဖတ်တာများတယ်ကျွန်တော်18နဲ့18ပါမယ်လောကီသားတို့ဟာအပြစ်စီရင်ကဘုရားသခင်ဤသားတော်ကိုဤလောကသို့ဆေလွတ်တော်မူသည်မဟုတ်လောကီသားတို့သည်ကိုယ်တော်အားဖြင့်ကယ်တင်ခြင်းသို့ရောက်မိကြောင်းဆေလွတ်တော်မူ၏ခရစ်တော်ဘုရားလောကကိုလာတာကမင်းလူတို့မင်းသွားတော့ငရေအဲ့လိုမဟုတ်ဘူးတဲ့ကယ်တင်မှုလာတာတဲ့သားတော်ကိုယုံကြည်သောသူသည်အပြစ်စီရင်ကိုမခံရကျွန်တော်အဲ့ဒီသတင်းစကားပြောရမယ်သားတော်ကိုယုံကြည်တဲ့လူတွေကအပြစ်စီရင်မခံရဘူးဟိုသုံးစုနှစ်ခုရဲ့ဂျားထဲမှာရှိနေလူတို့ဒီကျွန်တော်ပြောမယ်တဲ့စကားခရစ်တော်ဖျားကိုယုံပါဗျာယုံရင်ခမအပြစ်တန်စီရင်မခံဘူးမယုံကြည်သောသူမူကဘုရားသခင်၏တပါးတည်းသောသားတော်ကိုမယုံကြည်သောကြောင့်ယခုပင်အပြစ်စီရင်ကိုခံရ၏ဒါကျွန်တော်တို့အလုံးမတမအရေးကြီးတဲ့စကားကျွန်တော်တို့ပြောမယ်တဲ့စကားဖြစ်တယ်ကျွန်တော်တို့ဒီနေ့အဲ့ဒီတဲ့စကားကိုပြောဖို့ရန်အတွက်ဘုရားသခင်အလုံးမတမတောင်းတတဘုတ်ကြလေးမှုတ်ပြတယ်ဆိုတာဒါပဲသတိပေးနေတယ်စစ်တဲ့ဖို့ရတဲ့သတိပေးတာမဟုတ်ဘူးမကြခင်မှာတိုးနဲ့စိတ်ခွဲတဲ့အခါကျတော့သုံးစုကတော့โอเคပဲဆုံးဖြတ်ပြီးပြီသုံးစုကလည်းသူစီးရုံးလို့မရတော့သူကတော့သွားပြီဒါမှကျန်တဲ့လူစုရှိနေတယ်အဲ့ဒီလူကတော်တော်များတယ်အဲ့ဒီလူတွေကိုခရစ်တော်ကိုယုံကြည်ခြင်းနဲ့ကတိရောက်ဖို့ရန်အတွက်ဒီ remnant church ကတာဝန်ရှိတယ်လှုပ်ဆောင်ရမယ်ဆိုတဲ့အကြောင်းလေးခရုဏာတကမပိတ်ခင်မှာပဲဒါလှုပ်ဆောင်လို့ရတယ်တစ်ဖက်ကလည်းခုနပြောတဲ့မိလောင်နေတဲ့တောင်ကြီးပုံစံနဲ့စာတမန်နဲ့သူ့ရဲ့ဘာဘူးလုံဖွဲ့ကလည်းအကြီးအကျယ်ဆုံးရှုံးတဲ့ထဲထဲမှာပေါအောင်ကြိုးစားမှာပဲကျွန်တော်တို့ခင်ဗျားတို့ remnant church ကအဖွဲ့တွေကလည်းကဲတင်ချင်းခံစားဖို့ရတယ်ကျွန်တော်တို့ညီကိုမောင်တို့ကကျွန်တော်တို့ကြိုးစားမယ်အသင်းမှာလူများလာဖို့မဟုတ်ဘူးကောင်းကင်နိုင်ငံတော်လူများတက်နိုင်မှုရတယ်ကျွန်တော်တို့ကြိုးစားကြရမယ်အတိကနော်ဒီမှာချင်းချုံမှုလေးတခုပါဗျာဒီမှာဗျာဒီကျန်ခန်းကြီးရှိအငယ်9မှာဗျာဒီကျန်ခန်းကြီးရှိအငယ်9မှာသင်မောတစုသုံးစုတစုလဲပြက်လေကြီးသင်မောသုံးစုတစုပြက်တယ်
Genselect ဆိုတဲ့ခုနပြောတဲ့ vendor ကောင်းဆောင်ကတခါလေရောမတင်မောတူတိုက်လိုက်တာဗျာရောမတင်မောတခါလေယာနဲ့ထောင်းနဲ့ချီတဲ့တင်မောသုံးစုစုကပင်လယ်ထဲမှာမီးလောင်သွားတယ်ဟိုသမိုင်းစာပေတွေမှာမှတ်တမ်းတင်ထားတယ်တချို့ကတော့အဲ့ဒါကိုဆိုလို့တယ်လို့ထင်တယ်သို့တော်လည်းပဲကျွန်တော်ခဏခဏပြောသလိုပေါ့ဗျာဒီကျန်တဲ့မှာပါတဲ့အရာတွေကပုံဆောင်မှုတွေတင်မောပြောတာမဟုတ်ဘူးတခြားပြောတာဖြစ်တယ်ကျွန်တော်ရှာလိုက်ဖွေလိုက်တဲ့အခါမှာဘုရားသခင်မဆတ်မှုကြောင့်ကျွန်တော်သွားတွေ့တယ်ဗျာနှစ်ရာဇဝင်ကျုပ်ဒုတိယစာဆောင်ခန်းကြီး20အငယ်35နဲ့39ဖတ်ကြည့်တဲ့အခါမှာတင်မောကဘာလို့ဆိုလိုရတယ်ဆိုတော့သွားတွေ့ရတယ်နော်သမကျမ်းစာရဲ့အနဲ့တိတ်ပဲဖွင့်တာတော့ဟိုမှာခုနကဘုလုံးပွားတန်ကျဲနေတယ်ကျွန်တော်တို့စိတ်ရှိရှိနေပဲလေ့လာကြရတယ်ပေါ့နော်ဒီတင်မောဟာဘာလို့ပုံဆောင်တာလဲကျွန်တော်ဖတ်မယ်ရာဇဝင်ကျုပ်ဒုတိယစာဆောင်ခန်းကြီး20အငယ်35နေပြီးတော့30ခုဖတ်ကြည့်တဲ့အခါမှာဒါကတော့ကျွန်တော်တို့နာမည်ကြီးကျွန်တော်တို့ရဲ့ဒီဣသေလရှင်ဘုရင်ယောရှဖတ်နဲ့ပတ်သက်တယ်နောက်တစ်ဖန်တဲ့ယူဒရှင်ဘုရင်ယောရှဖတ်သည်တဲ့ယူဒရှင်ဘုရင်နော်ယူဒရှင်ဘုရင်ယောရှဖတ်သည်တာရှုမြို့သို့သွားရသောသင်္ဘောတို့ကိုတီလုတ်ခြင်းကအလွန်အာရမအမှုကိုပြုသောဣသေလရှင်ဘုရင်အာခဇိနှင့်ပေါင်းဖော်ပြီးလျင်ထိုသင်္ဘောတို့ကိုဣဇယုံဂါဗာမြို့၌ဤလို့ဤကဲဒီမှာတော့ဣသရေလနဲ့ယူဒနဲ့ဆိုတာကတော့တကယ်ညီကိုတွေပါမတူဘူးနော်ယူဒလူမျိုးတွေကဖျားခရစ်တော်ဖျားကိုပို့ပြီးတော့ယုံကြည်ပြီးတော့ဖျားသခင်ဘက်မှာပို့ပြီးတော့အားကြီးတယ်အထူးသဖြင့်ယောရှဖတ်ပို့အားကြီးတယ်အာခဇိဆိုတဲ့ဘုရင်ကလည်းဣသရေလလူမျိုးပါပဲသို့တော်လည်းပဲအဲ့ဒီချင်းသူ့ရဲ့အကြောင်းဖတ်ကြည့်တယ်မှာသူကဖျားသခင်ကိုအလုံးတမ်းမှကြောကိုင်းတဲ့ပုဂ္ဂိုလ်တော့ဖြစ်တယ်အခုတော့ဖျားကိုချစ်ပါတယ်ဆိုတဲ့ယောရှဖတ်ကအာခဇိနဲ့သွားပေါင်းပြီးတော့ဘာလုပ်လဲဆိုတော့သင်္ဘောတည်တယ်ဗျာသင်္ဘောတည်နော်ဣဇယုံဂါဗာမြို့မှာသင်္ဘောတည်တယ်တာရှုမြို့သွားဖို့ထိုအခါတဲ့မရှေရမြို့သူတဲ့သင်္ဘောတည်နေတဲ့အချိန်မှာသတင်းရောက်လာတယ်မရှေရမြို့သူဒေါဒဝသားအီလီဇကယောရှဖတ်ကဘာပြောလဲဆိုမင်းကြီးသည်တဲ့အာခဇိနဲ့ပေါင်းဖော်သောကြောင့်ထာဝရဘုရားသည်မင်းကြီးပြုသောအမှုကိုဖျက်တော်မူပြီတဲ့ယောရှဖတ်တစ်ဖက်နဲ့ဟောတယ်သူကသင်္ဘောတည်အာခဇိနဲ့ပေါင်းပြီးသင်္ဘောတည်တဲ့ခါမှာပြောမယ်ဆိုလို့ရှိရင်အသွားလာလေးဖတ်ကြည့်တဲ့အခါမှာသင်္ဘောတည်လို့တော်တော်ခီးရောက်နေတဲ့အချိန်မှာပဲသတင်းရောက်လာတယ်ပရောဖက်အားဖြင့်ယောရှဖတ်တဲ့ခမရဘုရားသခင်ကခမရကိုပြစ်ဒဏ်စီရင်လိုက်ပြီးတဲ့ခမရလုပ်တဲ့အလုပ်တွေအကုန်လုံးပျက်စီးမယ်ဆုံးမယ်ဆိုပြီးတော့သင်္ဘောတွေကိုလည်းတာရှုမြို့မသွားနိုင်အောင်ချိုးဖဲ့ပြလိုက်တယ်တဲ့ဘုရားသခင်သင်္ဘောတွေပျက်စီးသွားတယ်ဒါနဲ့မပြီးသေးဘူးအဲ့ဒါ300ဆိုရင်ခန်းကြီး22အငယ်48ကိုဖတ်ကြည့်တဲ့အခါကျတော့ဒီသင်္ဘောတွေကဘာယူခြင်းနဲ့တည်တယ်ဆိုတာကိုဒီမှာပေါ်တယ်ဗျယောရှဖတ်သည်တဲ့အော်ပီရာပြည်သို့ခြေလွတ်၍ရွှေကိုယူစေခြင်းကတာရှုသင်္ဘောတို့ကိုဣဇယုံဂါဗာမြို့၌တည်တယ်သင်္ဘောတည်တဲ့အကြောင်းကဘာလဲဆိုတော့အော်ပီရာပြည်မှာရှိနေတဲ့အလုံးမတန်းမှကောင်းတဲ့ရွှေတွေကိုသွားလူဆိုတော့အဓိပ္ပာယ်ကသင်္ဘောဆိုတာဘာလဲအော်ပီရာဆိုတဲ့ဘာမှမဆိုင်တဲ့အပြစ်ကင်းစင်တဲ့တိုင်းပြည်လေးတစ်ပြည်မှာရှိနေတဲ့သူတို့ပိုင်ဆိုင်တဲ့ရွှေတွေကိုသွားလူဖို့ရန်အတွက်အသုံးပြုတဲ့ပစ္စည်းဖြစ်နေတယ်သင်္ဘောကဖျားတဲ့လူမရှိဘူးအော်ပီရာရွှေကျွန်တော်တို့ခဏကြားဘူးအော်ပီရာတိုင်းပြည်ရွှေအလုံးမတန်းမှကောင်းတယ်အခုကျွန်တော်တို့ခက်ဆိုလို့ရှိရင်တော့ 100% gold ပေါ့နော်တကယ်ရွှေစင်တွေပေါ့ယောရှဖတ်ကဖျားဆိုပြီးတော့တပြေးပြေးတော့လက်ကကာယဖြစ်လာတယ်အဲ့ဒီမှာရွှေရှိတယ်ငါတို့မှာစစ်အင်အားရှိတယ်တင်မိုးတွေဆောက်ရေးပင်လေဖြတ်သွားမှာဟုတ်အဲ့ဒီမှာသွားလူဖို့သို့တော်ဘုရားသခင်မကြိုက်ဘုရားသခင်မကြိုက်တင်မိုးတွေကိုဘုရားသခင်ဖြတ်ပြလိုက်တယ်အဲ့တော့တင်မိုးဆိုတာဘာကိုပုံဆောင်တာလဲတင်နည်းအားဖြင့်ဘုရားသခင်ရဲ့သားသမီးတွေကိုနော်ဘုရားသခင်ရဲ့ရင်ဝင်တွေကနေပြီးတော့ဒီနေ့အော်ပီရာပြည်ကရွှေတွေကိုအော်ပီရာပြည်ကနေပြီးတော့လူယူဖို့ရန်အတွက်အသုံးပြုတဲ့သင်္ဘောတွေနဲ့တူတဲ့ဘုရားသခင်ရဲ့သားသမီးတွေကိုဘုရားသခင်ရင်ဝင်နဲ့နေထုတ်ယူမဲ့အဖွဲ့အစည်းတွေစာပေတွေဘာသာရေးအတွေ့အခေါ်တွေဘာသာရေးသမားတွေအကုန်လုံးကိုဘုရားသခင်ဖြည့်ဆည်းမယ်ဆိုတဲ့သဘောဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာတွေ့ရတယ်ဗျာနော်အဲ့တော့တကယ်သင်္ဘောပြတ်တာမဟုတ်ဘူး
ဒီတင်မောဆိုလို့ရှိရင်မကောင်းတဲ့အရာတစ်ခုကိုကျူးလွန်မှုရန်အတွက်ယောရှဖတ်ကိုကူမဲ့ပစ္စည်းဖြစ်တယ်ဒီနည်းအားဖြင့်ဘာဘူးလုံကိုမကောင်းတဲ့အရာကူမဲ့ဂျာခံပစ္စည်းတွေကိုဘုရားသခင်ဖျက်ဆီးမယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့လေ့လာတွေ့ရှိရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ခင်ဗျားတို့ဘာမှပူကြမလို့တကယ်ဝိသစရာတည်းမဲ့ဒီမှာလဲနော်သုံးညို့တချို့ကတော့ဘုရားဘက်မှာလိုက်မယ်လို့ပြောပြီးโอเคပဲသုံးညို့တချို့ကတော့ဘုရားဘက်မှာမလိုက်တော့ဘူးဘာပဲဖြစ်ငရေကြဘာကြဆိုတဲ့လူဒါသူအတွက်စဉ်းစားကြမလို့အလေးအလူတွေအတွက်ကျွန်တော်အလုပ်လုပ်တဲ့အခါမှာကျွန်တော်တို့ရဲ့ဝိညာဉ်အတွက်တော်လည်းကောင်းသူတို့အတွက်တော်လည်းကောင်းကျွန်တော်အလုပ်လုပ်တဲ့အခါမှာဘုရားသခင်ကကျွန်တော်တို့အတွက်ဒီမှာဝရန်တီတစ်ခုပေးထားတယ်ငါသားသမီးတို့ပြည့်အောင်ဖြစ်စည်းမဲ့လူငါသားသမီးတို့ခိုးယူမဲ့လူတွေငါသားသမီးတွေကိုဒုက္ခရောက်လုံးမဲ့လူတွေငါသားသမီးကိုငါရင်ငွေနဲ့နေပြီးတပားတန်းပြည်ကိုခေါ်သွားမဲ့လူတွေကိုတဲ့ငါအကုန်လုံးဖြစ်စည်းမယ်ဆိုတဲ့တရင်စကားလေးကိုသင်္ဘောသုံးစုတစုဖြစ်စည်းမယ်ဆိုတဲ့ဝိဝါဒနဲ့ဝါဒလေးတွေကျွန်တော်တို့ကိုဒီနေ့အားပေးထားခြင်းဖြစ်ပါတယ်ဒါကြောင့်မို့ဒီကျွန်တော်တို့ဗျာဒိကျောင်းကိုလိလာတဲ့ခါမှာလိလာရင်နဲ့နော်ဘုရားသခင်မြစ်တာတော့ထင်ရှားတယ်ဗျနော်ကျွန်တော်တို့အတွက်လည်းလုံခြုံမှုရှိတယ်အကယ်၍သာနော်အကယ်၍သာဘုရားသခင်ကကျွန်တော်တို့မကာကွယ်ဘူးဆိုလို့ရှိရင်ဘယ်လိုဆင်းအောင်မစင်စားရဘူးကျွန်တော်တို့အနာကရေးရဒါမလို့ဒီနေ့ဗျာဒိကျောင်းအဖြစ်ကျွန်တော်တို့ဘုရားသခင်ထမှန်ပြီးတော့အာမခံချက်ပေးလိုက်တယ်သင်္ဘောတွေအကုန်ဖျက်ပြမယ်သိပဲကျွန်တော်တို့ဒုက္ခပေးမဲ့အရာတွေအကုန်ဖျက်ပြမယ်မပူနဲ့အဲ့တော့ကျွန်တော်ရဲ့ကြံပက်ကလေးကျွန်တော်ရဲ့တရားဟောချက်ကလေးကျွန်တော်ချိုးလိုက်တော့မယ်နော်မိလောင်နေတဲ့တောင်ဆိုတာသူများမဟုတ်ဘူးစာရမဏပဲဒီနည်းအားဖြင့်သူ့ရဲ့အဆွဲပွားတွေပဲသူ့ရဲ့လက်အောက်ခံအပွဲကြီးတွေပဲသူကကဘာပေါ်ရောက်လာတဲ့ခါကျပင်လယ်ကြီးဆိုကျွန်တော်တို့ခင်ဗျားတို့အားလုံးပေါ်မှာရောက်တဲ့ခါမှာကျွန်တော်တို့ကအသွေးကဲ့သို့ညီမြန်းသောအပြစ်တွေကိုကျူးလွန်လာတယ်ဒီနေ့ကျွန်တော်ရဲ့နှလုံးသားထဲမှာရုပ်ထုတွေရှိနေတယ်ကျွန်တော်တို့ဖျားရှိကိုယ်ရောင်းထဲမှာရုပ်ထုတွေရှိနေတယ်ကျွန်တော်တို့ရဲ့ဗဇက်ထဲမှာသူဖျားနဲ့ဆန့်ကျင်တဲ့စကားတွေပြောရဲလာတယ်ဖျားနဲ့ဆန့်ကျင်တဲ့ဂါထာတွေကိုကျွန်တော်တို့ယူရဲလာတယ်ဒါဘာကြောင့်လဲမီးလောင်နေတဲ့တောင်ဒီဥသောအပြစ်ဒဏ်စီရင်ခံတဲ့စာတမဏကကဘာလောကောရောက်လာပြီးတော့ဘာဘူးလုံအဖြစ်ကျွန်တော်တို့ဖြစ်စည်းလို့ပဲတိုးတော်လည်းပဲလောလောဆယ်တော့သုံးစုသူကသွားပြီသုံးစုသူကတော့ဘုရားသခင်မှာယက်တည်မလို့ပြောနေတယ်ကျန်တဲ့ပြောရမယ်ဆိုလို့ချင်း60ရာနှုန်းကျော်လူသားတွေကဒီနေ့ပဲသွားမှမသိတော့ဘူးအဲ့ဒါကိုကျွန်တော်တို့ကယ်ရမယ်ကျွန်တော်တို့ဝိညာဉ်တွေကျွန်တော်တို့ကယ်ရမယ်မေတ္တာထားပြီးတော့အတင်းတော်လူများလာဖို့မဟုတ်ဘူးအဲ့ဒီပုံကိုယ်ဒီကောင်းနေရကိုကျွန်တော်တို့ကယ်ရမယ်ကယ်တဲ့အခါမှာဘုရားသခင်အားမလျှော့နဲ့မကြောက်နဲ့မင်းတို့ခိုးယူမယ်မင်းတို့ဒုက္ခပေးမယ်သင်္ဘောတွေကအကုန်ဖျက်ပြစ်မယ်ဒါမလို့တခုပဲကျွန်တော်တို့ခင်ဗျားတို့မှာဒီနေ့အားယူဖို့ရန်တခုပဲဒါကတော့ခုနကျွန်တော်ဖတ်ခဲ့တဲ့ယောဟန်ခန်းကြီး3ငယ်19နဲ့18မှာလောကီသားတို့ဟာအပြစ်စီရင်ကဘုရားသခင်သည်သားတော်ကိုဤလောကဆေလွတ်တော်မူသည်မဟုတ်လောကီသားတို့သည်ကိုယ်တော်အားဖြင့်ကယ်တင်ခြင်းသို့ရောက်မည်အကြောင်းဆေလွတ်တော်မူ၏သားတော်ကိုယုံကြည်သောသူသည်အပြစ်စီရင်ကိုမခံရမယုံကြည်သောသူမူကားဘုရားသခင်ဤတပါးသည်သောသားတော်ကိုမယုံကြည်သောကြောင့်ယခုပင်အပြစ်စီရင်ကိုခံရမယ်ကျွန်တော်တို့လည်းဘယ်လိုအခြေအနေမျိုးမှာပဲရောက်ကျွန်တော်တို့ဘုရားကိုပဲယုံမှုလိုတယ်ဟုတ်လားယောဂဗျာတွေကတော့ကျွန်တော်တို့ဖြည့်စည်းလိမ့်မယ်လူမှုရေးပြဿနာတွေကလည်းကျွန်တော်တို့ဖြည့်စည်းလိမ့်မယ်နော်ကျွန်တော်တို့စီးပွားရေးပြဿနာတွေကျွန်တော်တို့ဖြည့်စည်းလိမ့်မယ်ကျွန်တော်တို့ရဲ့အနာဂတ်ရေးတွေလည်းဘယ်လိုလဲဆိုတော့တွေးတောပူပန်မှုတွေကျွန်တော်တို့ဖြည့်စည်းလိမ့်မယ်သို့တော်လည်းမပူနဲ့ခရစ်တော်ဘုရားကျွန်တော်တို့ကိုဒုက္ခပေးမဲ့သင်္ဘောတွေကိုအကုန်ဖျက်ပြမယ်ကျွန်တော်ဒီနေ့ဒီနေရာမှာမတ်တက်ရပြီးတော့ဒီအကြောင်းလေးပြောရတဲ့အဓိကရည်ရွယ်ချက်ကိုလည်းမမဝိုက်အပြင်ဘုရားသခင်ပြောထားတယ်နှုတ်ကပတ်တော်အသိပညာတိုးပွားလာသည်နှင့်အမျှချစ်ချင်းမေတ္တာများယူသည်လေးစားခြင်းများနှင့်ဝမ်းမြောက်မှုများသည်တိုးပွားနေကြလိမ့်မည်လူသားများသည်ဘုရားသခင်အကြောင်းကိုပို၍လေ့လာသည်နှင့်အမျှဘုရားသခင်၏ဇာတိတော်ကိုပိုပြီးအလေးထားချီးမွမ်းလာကြလိမ့်မည်ဒီနေ့ဒိုင်လာကျမ်းကိုလေ့လာတယ်နည်းနည်းပိုသိလာတယ်ဗျာဒိကျမ်းကိုလေ့လာတယ်ပိုသိလာတယ်နဲ့မြတ်ကျွန်တော်တို့ဘာဖြစ်လာလဲပိုးဝင်းတာလာတယ်ဘုရားသခင်ရဲ့နာမတော်ကိုကျွန်တော်တို့ပိုးချီးမွမ်းလာတယ်သခင်ယေရှုသည်ရွေးနှုတ်ခြင်းဆိုင်ရာကြွယ်ဝမှုများကို၎င်းစာတန်အပေါ်ပြုခဲ့သည့်အောင်နိုင်မှုများကို၎င်းကျွန်တော်တို့ကဖော်ပြထားတယ်ဗျာဒိကျမ်းထဲမှာခရစ်တော်ဘုရားအောင်နိုင်သူအဖြစ်ကျွန်တော်တို့တွေ့ရတယ်ခရစ်တော်ဘုရားကျွန်တော်တို့မားသားတဲ့အရှင်ဖြစ်ကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ပြောတယ်
ပြောတဲ့အပြင်ဘုရားသခင်ကကျွန်တော်တို့ချစ်တဲ့အကြောင်းသိတယ်မှာကျွန်တော်ပိုးပြီးတော့ဝင်တာတယ်ကိုပိုးလို့ရှင်ပိုးပြီးတော့ယုံကြည်ကိုးစားလာတယ်ထိုရများကိုတွေ့မြင်ရသောအရွေးနှုတ်ခံလူသားများသည်ဝမ်းသာအားရသောစိတ်များဖြင့်ကိုယ်တော်ကိုအားကိုးလျက်စောင်းများကိုဆွဲလျက်ဝမ်းမြောက်ဝမ်းသာချီးမွမ်းထောက်ပနာပြုကြလိမ့်မည်ဒီနေ့ကျွန်တော်ဟောတာကျွန်တော်ဒီနေ့ခင်ဗျားတို့သတင်းပေးတာဒါပါပဲဘုရားသခင်ကကျွန်တော်တို့ဘလောက်ပဲဒုက္ခရောက်ပြစ်မထားဘူးအခြေအနေမှတော့အဲ့လိုဖြစ်နေတယ်ကမ္ဘာလောကမှာဘုရားကိုအားကိုးတဲ့လူဘုရားကိုယုံကြည်တဲ့လူလည်းရှိတယ်ဘုရားကိုလုံးလုံးဆန့်ကျင်တဲ့လူလည်းရှိတယ်ဂျားလူတွေရှိနေသေးတယ်အဲ့ဒီလူတွေအတွက်လှုပ်ဆောင်မှုရအတွက်ကျွန်တော်တို့မှာတာဝန်ရှိတယ်မပူနဲ့ကျွန်တော်တို့ရဲ့ဝိညာဉ်အတွက်လှုပ်ဆောင်တဲ့ခါမှလည်းမပူနဲ့အဲ့ဒီလူတွေအတွက်ဝိညာဉ်လှုပ်ဆောင်တဲ့ခါမှလည်းမပူနဲ့ဘုရားသခင်ဟာဆိုလို့ရှိရင်ဂျားကံပြည်တွေကိုအကုန်လုံးဖျက်ဆီးပြီးတော့ကျွန်တော်တို့ကိုကယ်မမယ်ဆိုတဲ့ဒီဂျာရီကျန်တဲ့တင်းလေးဟာကျွန်တော်တို့ဝန်တာစရာပဲဒါလေးကိုသိလာတဲ့ခါမှာပိုးဝင်လာတယ်ပိုးပြီးတော့ဘုရားရဲ့ခြေချင်းမြတ်တာကိုပိုးသိလာတယ်ဒါကြောင့်မလို့ဒီသတင်းစကားလေးအပြင်လာမဲ့အသက်တာမှာခွန်အားရှိနဲ့မိမိရဲ့ဝိညာဉ်ရဲ့သက်တာကိုတည်ထောင်နေတာမကနော်နီးပါပေါ်ကြမှာရှိနေတယ်လက်မိရပါဗျာနော်ကျွန်တော်တို့ညီကောင်မောင်နှမတွေကိုလည်းဘုရားရဲ့ခြေချင်းမြတ်တာကိုဖြန့်ဝေတဲ့နဲ့ညီကောင်မောင်နှမတွေဖြစ်ကြပါစေလို့ကျွန်တော်ဆုတောင်းမြတ်တာကိုယ်တိုင်နဲ့ညီကုန်းချပါတယ်အားလုံးပေါ်မှာဘုရားသခင်ကောင်းကြီးမင်္ဂလာချပေးပါစေ